ကလေးငယ်ငယ်တွေဟာပြိုးပင်တွေပါပဲအပင်ပင်ရဲ့တက်တန်းမှာပြိုးပင်ဘဝဟာအရေးအကြီးဆုံးအခြေခရူးဆိုင်ရမယ့်အနေထားပါပဲလူငယ်ဆိုတာအနာဂတ်ကောင်းဆောင်နေလို့ကျွန်တော်တို့ကာရာတွေလို့ရွတ်ခဲ့ကြပါတယ်ပြီးတော့ဘရောဖြူးဆိုင်တည်းလဲဆိုတာအာမနာတန်သုံးတတ်ကြီးတဲ့အခါကာရာရွေ့လျုံကခက်မြန်းများပါပဲကလေးနဲ့လူငယ်တွေကိုတန်မိုးထားဖို့တိုက်တွန်းနေတာပါဘာကြောင့်မလဲတန်မိုးထားခံရသူဟာတန်မိုးရှိအောင်နေပါလိုက်မြဲ ဒီတစ်ပတ်တော့ပြီးခဲ့တဲ့အခေါက်ကကျွန်တော်ပြောပြခဲ့တဲ့ခဲလီကတ်တုန်တွေခဲလီစာပေတွေကဇက်ကောင်တွေအเจ้าကိုစက်ကြရအောင်ပါကျွန်တော်တို့နိုင်ငံတွင်းကဆရာတွေရဲ့ဖြန့်ပြီးခဲ့တဲ့ကျွန်တော်တို့အွဲ့တငယ်ချင်းတွေပေါ့လေသူတို့အเจ้าလည်းကျွန်တော်ပြောခဲ့ပြီးပါပြီဒါပေမဲ့ကျွန်တော်တို့နိုင်ငံတကာကတ်တုန်တွေကအနေဘာသာပြန်ထားတဲ့မောင်ကဘာကိုကြည့်ပါကျွန်တော်တို့တငယ်ချင်းမောင်ကဘာပေါ့ခန္ဓာကလူလူကိုယ်လုံးဒါပေမဲ့သူ့ခေါင်းကကဘာလုံးကြီး طب เอาอย่างပြောမှာဆိုရင်ယုတ်တိမရှိဘူးဗောဒါပေမဲ့ဒီနေရာမှာကျွန်တော်အခုတွေးမိပြီဗောလေဒီခဏပြန်ပြီးတော့စဉ်းစားကြရတဲ့အခါမှာယုတ်တိဆိုတဲ့ကိစ္စအแทအတိတ်ပဲရှိဘုဘယ်လိုတယ်လို့ကျွန်တော်တွေးမိသွားတာပါယုတ်တိမရှိတာကိစ္စမရှိဘူးဘာအတိတ်ပဲလဲမောင်ကဘာဆိုတဲ့တိုင်း तू ကနိုင်ငံတကာကိုရှောက်သွားတယ်မတရားမှုလေး तू တွေးရတဲ့ဝင်းဖြည့်ရှင်းနေအားနာရဲပဲကိုကဲရတယ်ကျွန်တော်တို့လည်း तू နဲ့ तू ကဘာတလားကိုလိုက်သွားရတာပဲလူဆိုးတွေကိုစိတ်ဆိုးอ่ะ လူကောင်းတွေအတွက်ပူပန်ရသူကူညီကြတယ်တင်လိုက်တော့ကျွန်တော်တို့ငယ်ငယ်ချင်းမောင်ကပါအတွက်အကူအညီတင်နေရတယ်ဒီအချိန်မျိုးမှာကျွန်တော်တို့ကလေးတွေပဲယင်ထဲမှာလူမျိုးတို့နိုင်ငံတို့ဆိုတာကိုကြော်လိုက်ပြီးတော့တရားမှုနဲ့မတရားမှုကသာကြည်ကြတယ်ငါလူမျိုးမဟုတ်လို့ငါနိုင်ငံသားမဟုတ်လို့ငါတိုင်းပြည်မဟုတ်လို့ဆိုတာမျိုးကျွန်တော်တို့မတွေးတော့ဘူးကျွန်တော်တို့ကမတရားမှုဆိုရင်လက်မခံဘူးတရားမျှတမှုပဲကပဲမောင်ကပါနဲ့အတူနေမယ်ပေါ့ကြည်ကြည့်ပါဦးကျွန်တော်တို့ငယ်ငယ်ကကာတွန်းစာကောင်တွေမှာကြံ့မဟုံးတယ် ตางเอนาจำหงโซเรตันยิซี้อะขอวอตะเมียวบอคลีโยกาตะเมียวโกนำเมเป้ไลไปโดซะไลเตียวผิดละเดหมู่ยิงหาณาการะกะดอนเน่ดาใบแมยางกุนซ่อมมุตตะกะตูกะเสียอูอ่าวเม็งกะเม้เส็ดไปดาเนเจนเราะตึงไกนเจ็งผิดละดาเบเจนเราะเน่อะดูกะบาวกูปั๊กแค่จาดาเบดีโลบาเบ้คะมายต้บมันลุเลมองติถรเน่อะดูเจนเราะกอซ้อบยานนี่ซีนยิงเน่ไส้กู้เร่มาเย็นเมียวซงติถรแก้จาบาดะดีโลบาเบ้ ชีพวยหลูเว้ยณีบาหยิ่เจลูไม่ลุ้มไม่ زین เนี่ยหลูเลยอเชิญชินตริไปก็ได้บาระฮ้ออะอย่างนูก็เราๆค่ะบลูสู่ดาจောက်เสียหลูถึงแก้ญาติดาใบแม้อาลาดีนมี้กล้วยส่องบลูเนี่ยด้้วยมาเราๆก็ใส่ท้าฤเปี้ยงด้วได้บลูเปี้ยงด้วเลยบลูก็เมยเดอเชิญบาส่งจีนไปได้บามะเลยอเชิญหลูเมยได้มาเราๆก็อ๋อลูสู่ดาอเชิญตะเขมาล่ะเบเตตวะกูมาจောက်เสียไม่รู้บาล่ะสู่เราๆเงยไส้เกลือฤมาเตยยี้เนี่ย น่าเหล่าราမျိုးရှိပါတယ်ရုတ်တဲ့ကြည့်တော့အလားတဲ့မိွက်ဇလန်းဟာဟာအတ္တိပယ်မရှိတာกว่าရုတ်တိမရှိတာလို့ပြောကောင်းပြောပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့အတ္တိပယ်တကယ်တော့ရှိခဲ့ပါတယ်คุณน่ะပြောသလိုပါအရင်ကကြောက်ခဲ့တဲ့ဘလူးကိုတောင်ကျွန်တော်တို့ကမကြောက်တော့ဘဲနဲ့ခိုင်းလို့ရတယ်ဆိုတာမျိုးကျွန်တော်တို့အဲ့ဒီအသည့်ကိုရလိုက်တာဘူးနောက်ကျွန်တော်တို့ရွှေသွေးဆိုတဲ့စားတောင်ထဲမှာမောင်ရိုးအเจ้าကိုကျွန်တော်တို့ဖတ်ကြတဲ့ခါလဲအော်ရိုးလုံးတော့အားတယ်အားလုံးတော့အမြဲခံရတယ်သူတစ်ခါခံလိုက်ရတိုင်း မေ up, ာင er ်ရိုးတို့ကတော့ခံလိုက်ရပြန်ပြီလို့ရေရွရင်းတဲ့သူ့လိုမအောင့်ကျွန်တော်တို့သရီးပြူပါပါတယ်။နောက်ကတုံးအောင်ရှင်ရဲ့ဇက်ကောင်တွေကိုကြည့်ပါဦး။မြောက်ဆုပ်မြောက်နာလို့အော်ရဲ့နဲ့နှလုံးပြုတ်တက်တက်ကြီးနဲ့နောက်ကနေလိုက်လိုက်ပြစ်နေတဲ့ဥစိတ်တို့ကိုကျွန်တော်တို့တွေ့တိုင်း။အော်ဒေါသကြီးတာတော်တော်ဆိုးပါလား။အများအမြင်မှာဟားတိုက်ချင်းစရာကြီးပါလားလို့ကျွန်တော်တို့သရီးပြူမိကြကြပါတယ်။သူ့တဘာဝရအစွားအဆာငပြောသီးတွေကိုအကြံပိုင်ပိုင်နဲ့ရောက်ယူသွားနိုင်တဲ့မြောက်ညိုကိုတွေ့တိုင်းလေ ကျွန်တော်တို့ကဘာကိုရတယ်လဲဆိုတော့သူရဲ့တပောင်းကအစာစားပြည့်တဲ့ငပြိုးသီးတွေကိုအချံပိုင်ပိုင်နဲ့ရယူသွားနိုင်တဲ့မြောက်ညိုကတွေ့တိုင်းလဲကျွန်တော်တို့ကဘာဖြစ်တယ်လဲဆိုတော့ဩဒေါသကြီးတဲ့သူကိုညာရှိတဲ့လူကအတာစည်းရတာပါလားလို့ကျွန်တော်တို့သတိထားမိခဲ့ကြတာဟုတ်နောက်ပြီးတော့လည်းကြည့်ပါဦးဗျာပဆန်တွေကိုတိုက်ကြီးထဲမှာထဲ့တာပြီးတော့အိမ်ကြီးတလုံးစာလောက်ပဆန်တွေရွှေငွေရတနာတွေအပြည့်နဲ့နေပြီးတော့အများအမ်းပူလောင်နေရတဲ့ဥက္ကစီကိုကြိ ကျွန်တော်တို့အဲ့ဒါလေးကြည့်ရင်းနဲ့ဘာဖြစ်လဲဆိုတော့အော်လောကကြီးမှာသေးကုတ်လွင်ရင်းတွန့်တိုလွင်ရင်းအင်းဒီမဲ့ရတဲ့လူတွေလှောင်ပြောင်စရာဖြစ်ပါတယ်လို့အဲသူ့လူမှဖြစ်အောင်ကျွန်တော်တို့မျှဝေပေးတတ်ရမယ်လို့ကျွန်တော်တို့နားလည်ခဲ့ကြပါပါတယ်ကျွန်တော်တို့လူတွေဟာကာတွန်းမျိုးစားရဲ့အစိတ်မြောင်းမြောင်းလိုပဲအစော့တန်ရင်းကာတွန်းတတ်စဉ်ရဲ့ဘဲဥငုံဥတို့လိုကို요ကာရီကိုတွေ့ကြုံရင်းကျွန်တော်တို့ဘာတွေစဉ်းစားခဲ့ကြလဲကာတွန်းအောင်ရှင်ရဲ့ဥလူဘောလို အသက်ကြီးပြီးတော့အချိန်မရှိတာမျိုးတော့မဖြစ်သင့်ဘူးလို့ကျွန်တော်တို့နားလည်ခဲ့ကြပါပါပဲ။ညာကြယ်ကလေးလိုငယ်ပေမဲ့ထက်မြက်ချင်ခဲ့ကြပါပဲ။ဒီတော့ကျွန်တော်တို့စဉ်းစားမိတာကကျွန်တော်တို့ရဲ့ငွေချင်းဇက်ကောင်တွေကပဲကျွန်တော်တို့ကိုဘာဖြစ်စီချင်းလဲဘာမဖြစ်စီချင်းဘူးလို့ထင်မိခဲ့တယ်လို့အခုနားလည်ပါပဲ။ကျွန်တော်တို့ဟာကာတွန်းတွေကခလေးဇက်ကောင်တွေလိုပျော်ရွှင်ကြရင်နဲ့စဆုရင်းနဲ့ခလေးဘဝအရာတာကိုကျွန်တော်တို့ရခဲ့ပါပါပဲ။အခုခေတ်ခလေးတွေကျွန်တော်တို့လိုမိ쇠ပဲနှယောက်ရှိတဲ့လေ တငယ်ချင်းဗန িয়োগ ရပြီတော့စိတ်ကူးရင်လည်းလက်တွေ့ဘဝထဲမှာဘယ်လောက်ပြောရှင်ကြတယ်လဲဆိုတာကိုကျွန်တော်မေးလိုက်စဉ်းစားมาပြီဗျာ